ဒီနေ့ကတော့ဗျာဒီမျက်နှာချက်ကိုဖောက်ဝင်လို့ရတဲ့နေ့ကိုကျွန်တော်ပြမယ်နော်အခုဒီမှာဒီအိမ်မှာကျွန်တော်ပြမယ်ဒီအိမ်ရဲ့အိမ်ပေါ်ထပ်မှာလေးအန်မီကရှိမယ်ဗျာဒီလိုမျိုးအိမ်တန်းလေးကိုရတယ်ဗျာဘယ်လိုမျိုးလဲဆိုတော့အခုကျွန်တော်ပြမယ်နော်ဒီအိမ်ရဲ့အိမ်ပေါ်ထပ်မှာအန်မီကရှိနေမယ်ကိုကလည်းဒီကနေ့တတ်မှတ်ဆိုလို့ရှိရင်တော့အန်မီကကိုပြမှာလေးအဲ့ဒါကြောင့်
ဒီဘက်ခြံကိုခေါင်းပြီးတော့ကိုမတည့်ရပြီးတော့ကိုပြေးလိုက်မှာပဲဒါမှမဟုတ်ဆိုလို့ရှိရင်လည်း enemy ကလေကမ်းထဲမှာစောင့်နေမှာဆိုရင်လည်းကိုကနေပြီးတော့ AAC လေးကိုပြေးလို့ရတယ်ဒါဆိုရင်တော့နောက်တနေ့ကိုတော့မယ်နော်နောက်တနေ့ကတော့အခုဒီမှာဒီညမှာဗျာအဲ့ဒီမှာဒီအပေါ်ဆုံးထဲကိုတတ်တဲ့နေဗျာတပ်ပုံတနေ့ကတော့တကယ်ရောရှင်းပါတယ်အရင်ဆုံးဒီကနေပြီးတော့လေဒီဘောင်းလင်းတူလာအဲ့ဒီဘောင်းဘကိုအရင်တတ်နော်โอเคမြေဘကနေပြမှာဆိုလို့ရှိရင်တော့ဒီနားလေးမှာရှိတယ်ဒီဘောင်းမော်လေးကိုလေအရင်ဆုံးကိုဒီမှာဒါလေးနဲ့ကိုတတ်မယ်တက်ပြီးသွားပြီဆိုလို့ရှိရင်လေဒီကနေပြီးတော့ဒီဘက်ချောင်းကိုလှည့်လိုက်ခဏကိုပြီးပြီဆိုလို့ရှိရင်တော့ဒီမှာဒီအပေါ်ဆုံးဒီထိတ်တူလာဗျာတဲမဟုတ်ပဲနဲ့သူ့ရဲ့အပေါ်နေရာကိုချိန်ပြီးတော့ဒီအပေါ်ဆုံးထဲကိုတက်မယ်ဒီကနေရောက်ပြီဆိုလို့ရှိရင်တော့လာတမယအန်မျိုးကိုလည်း AC လေးကိုပြည့်လို့ရပြီနောက်ပြီးတော့အခုဒီမှာဒီဇွန်ဘီနေရာရှိတယ်မလားအဲ့ဒီဒီဇွန်ဘီမှာလည်းအန်မီတအားများတယ်လေအဲ့ဒီအန်မျိုးကိုလည်းကိုစကောက်နဲ့ကို AC လေးကိုပြည့်လို့ရတယ်တကယ်လို့ဒီညကိုမကြိုက်ဘူးဆိုရင်လေနောက်တနေ့ပြမယ်နောက်တနေ့ကပို့ပြီးတော့မိုက်တယ်ဗျာ။ဘယ်နေရာလဲဆိုတော့အခုဒီမှာဒီဘောကိုတက်ပြီးသွားပြီဆိုလို့ရှိရင်ဒီမှာကိုခုံချလိုက်ဒီဘက်ခြံအောင်လေ။ပြီးပြီဆိုလို့ရှိရင်အခုကျွန်တော်ကြော်လိုက်မယ်နော်။သူဖြစ်တဲ့နေရာလေးကိုကျွန်တော်ကြော်လိုက်မယ်။ Okay ။ပြီးသွားပြီဆိုလို့ရှိရင်ဒီမှာဒီကနေပြီးတော့ဒီမှာဒီအပေါ်ထိတ်သွားလိုက်ဗျာ။အဲ့ဒီအပေါ်နေရာကိုတက်လိုက်။ဒီနေရာကတော့နေရာလေးကသူကျဲတယ်။ကျဲတဲ့အတွက်ကြောင့်ကိုအဲ့ပြီးတော့ကိုနေမယ်ဆိုလို့ရှိရင်တော့အန်နမီကိုမတွေ့ရတော့ဘူးဗျာ။တတော်လေးလည်းမိုက်တယ်။ကိုအဲ့မယ်ဆိုလို့ရှိရင်လည်းကိုဘက်ခြံနေပြီးတော့အန်နမီကိုတွေ့ရတယ်။အန်မီကတော့ကိုမတွေ့ရတော့ဘူး။ဒါကြောင့်တကယ်လို့ဒီနမဆုံးကကျင်းခတ်မယ်ဆိုရင်လေတကယ်ကိုအသုံးမပါတဲ့ကျွန်တော်အခုဒီဆုံးအပြင်ရောက်နေလို့ပါဒါဆိုလို့ရှိရင်တော့နောက်တနေ့ကိုသွားလိုက်မယ်နော်။နောက်တနေ့ကတော့အခုဒီမှာဒီအိမ်လေးလေအဲ့ဒီအိမ်မှာကျွန်တော်တနေ့ကကျွန်တော်တင်ခဲ့ဘူးတယ်မလား။ဒါကတော့နောက်တဲ့အိမ်ပိုချန်ကီယာဒီနေရာလေးမှာရှိတယ်။သူကလည်းအဲ့လိုမျိုးပဲတကယ်လို့အန်မီကအောက်မှာတက်လာမယ်ဆိုလို့ရှိရင်ဒီပုံလေးနောက်ကိုသွားမယ်ပြီးလို့ရှိရင်တော့ဒါကိုကမန်စကိတ်လေးကိုနှိပ်မယ်။ဒါဆိုရင်တော့အန်မီကကိုမတွေ့ရတော့ဘူးတွေ့ခဲ့မယ်ဆိုရင်တော့သူဘလောက်ပြစ်ပြစ်လုံးဝကိုမထိဘူးနော်တွေ့လည်းမရောက်ဘူးဗျာခေါမူကနေကြည့်မယ်ဆိုလို့ရှိရင်လည်းကိုမမြင်ရဘူးဒီမှာ FB နဲ့ကြည့်မယ်ဆိုလို့ရှိရင်လည်းကိုမတွေ့ရဘူးဗျာတကယ်ကိုလွယ်ကူပါတယ်တွေ့လားဗျာခေါမူကနေကြည့်မယ်ဆိုရင်လည်းကိုမတွေ့ရဘူးနော်ကျွန်တော်ကပြန်ပြမယ်နော်တစ်ခေါက်ဒါကိုကတ်မယ်စကိတ်ကိုနှိပ်မယ်တတော်လေးမိုက်တယ်ဗျာဒါကတော့တနေ့ကကျွန်တော်ဗီဒီယိုသင်ခဲ့ဘူးတဲ့အဲ့ဒီဗီဒီယိုလေးကိုပြန်ကြည့်ခဲနော် Okay ဒါဆိုရင်တော့နောက်ဗီဒီယိုပြန်လည်းတွေ့ကြမယ်ဆုံးနေကြည့်ပြီးတော့လည်းအားလုံးကိုဒီကနေ့ပဲကျေးဇူးတင်ပါတယ်